အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ကျွန်တော်တို့ Super Sunday ရဲ့ England Premier League ရဲ့အဆောဆုံးပွဲစဉ်နှစ်ပွဲရှိတယ်တစ်ဖက်က Burnley နဲ့ဒီ Leeds United ရဲ့ပွဲနောက်တစ်ပွဲကတော့ Tottenham Hotspur နဲ့ Watford တို့ရဲ့ပွဲဖြစ်တယ်သူပြင်စနေနေ့မှာအသင်းကြီးတွေသူပြင်အမှတ်6မှတ်ရထားတဲ့အသင်းတွေတည်ကြသွားလို့ဇယားထိပ်မှာအားလုံးက9မှတ်စီရနေကြတယ်ဆိုတော့နှစ်ပွဲဆက်နိုင်ထားပြီးလို့ခြေစွမ်းလဲကောင်းနေတယ်နူနိုအက်စပီတိုဆန်တိုရဲ့ Tottenham Hotspur အသင်းအနေနဲ့ပွဲတိုင်းနိုင်တဲ့ရလနဲ့ဇယားထိပ်ကိုတတ်နိုင်တယ်ဆိုတော့ဒီနေ့ပွဲမှာ Spa အနေနဲ့အင်ကွင်းမှာသူတို့ဘက်ကရင်ဆိုင်ရတာက Watford တကြော့ပြန် Premier League ကိုရောက်လာတယ် Watford ဟာ Tottenham ကိုအမြဲဒုက္ခပေးလေရှိတဲ့အသင်းဖြစ်တယ် Watford အသင်းမှာ Tottenham ကအပြောင်းလာခဲ့တဲ့မူဆိုဆစ်စကိုလည်းပါဝင်ခဲ့လို့ Tottenham ကတော့ဒါအသင်းဒါအရေးပါတဲ့တိုက်စစ်မှု hurricane ကိုအထောင်ထားပြီးတော့မှဒါအပြောင်းလဲအနေနဲ့ဆုံးကိုသူ့ရဲ့မူလနေရာပြန်ထားတယ်ဒါ Steven Bergwijn ကပုံမှန်နေရာရပြီးတော့ Lucas Moura အောက်သွားတယ်နောက် Dele Alli ကနံပါတ်10ရိုးမှာထားပြီးတော့ကွင်းလယ်မှာတော့လူငယ်ကစားမလေး Oliver Skip ကို YPN နဲ့တွဲတယ်နောက်ခံစစ်ကတော့ Tangaga ရဲ့ဒါ Davinson Sanchez ရဲ့ Eric Dier နဲ့ Reggie Long ball ဆိုတော့တစ်ဖက်က Van Davies တို့ဒီဘယ်လိုပြောမလဲ Joe Brunton တို့ကတော့နေရာမရပဲဖြစ်တယ်ဒါ Sporting ကကိုသမားကယူကိုလို့တဲ့ကစားတယ်ဒါတစ်ဖက်ကကျတော့ကျွန်တော်တို့ပြောသလိုပေါ့ Watford အသင်းကတော့ကျွန်တော်တို့ဒါအရန်ကြီးမျှော်လင့်ထားလို့မရဘူးသူတို့ရှိမှာတိုက်စစ်မှု try team နေမရှိတဲ့ချိန်မှာ Miller Sa ရဲ့ Josh Odi ပြီးတော့မှဒါ King ရဲ့ Sissoko ရဲ့ဒါဒီလိုကစားမတွေပါတယ် Watford ရဲ့ကစားပုံကကြစ်လက်တယ် Major တယ် aggressive ဖြစ်တယ်ဒါသူတို့အမြဲတမ်းကစားလေကစားရှိတယ်ဒါပေမဲ့ Tottenham ကတာပါတယ်ဒါအထူးသဖြင့်ပထမပိုင်းမှာလည်းသူတို့ကောင်းကောင်းလုပ်နိုင်ခဲ့သလိုဒါအနိုင်ကိုတွင်းလာတာလေ Tottenham ရဲ့အဓိက superstar ဖြစ်သတ်မှတ်လို့ရတယ်ဒါဆုံးမဖြစ်တယ်ပွဲကတော့ဒါတပွဲလုံးနေထားရကြည့်ရင်ကျွန်တော်တို့ Tottenham အသင်းကဒါအရင်တုန်းက Mauricio Pochettino လက်ထက်ကလို့တိုက်စစ်ကိုအရန်ကြီး pressure ပေးကူးတွေအများကြီးယူတဲ့ attacking football တော့မဟုတ်သေးဘူးဒါပေမဲ့အဓိကဘာကောင်းလာလဲဆိုခန်စစ်ကပိုကြစ်လစ်လာတယ်အရင်တုန်းက suspect ဖြစ်ရတဲ့ Eric Dier ရော Davinson Sanchez ရောက character ပို solid ဖြစ်တယ်နောက် Wybie က attacking ပုံစံလုံးဝလိုက်ဆရာမလို့ပဲ defensive တာဝန်ကိုပဲယူလာပြီးတော့ဒါ Olympic Skip ကနောက်လျှောက် run တယ်ဆိုတော့ Quinn ကဒီ Skip ကိုအငှားချပြီးပြန်ခေါ်တဲ့အခါ Nuno Santo ဘာကြောင့် Anton Bailey တို့ကိုမတုံးတာလဲ Sissoko တို့ကိုမတုံးတဲ့ချက်ကအဲ့ဒါပဲတော့ Harry Wayne ဆိုလဲဒါပုံမှန်ဆိုရင် Tottenham မှာနေရာရသင့်နေဒီချိန်မှာဒါပေမဲ့လေဘာကြောင့်ဒီကစားမလေးကနေရာရလဲဆိုတော့ Oliver Skip ကဒါတကယ်ကိုဘောလုံးကင်နိုင်နေရေးတယ်ဘောလုံး passing တွေကောင်းတယ်နောက် Wybie ရနဲ့သူတို့နှစ်ယောက်နားလည်မှုရှိတယ်ဆိုတော့တောင်ပံမှာတော့ Lucas Moura ကိုကျွန်တော်ကပိုသဘောကျပြီးမဲ့ Lucas Moura ကဒါတိုက်စစ်ပိုင်းမှာဆိုရင်တခုခုဒါဖြစ်နိုင်အောင်အမြဲတမ်း pressure ပေးနိုင်တဲ့ကစားမမျိုးဒါပေမဲ့ဒါဘယ်လိုပြောမလဲဒီ Steven Bergwijn ကြတော့ဒါ work rate ကကောင်းတယ်ဒီချက်ကသူတို့နှစ်သင်းကြားမှာအတိုင်းအတာတစ်ခုဒီအားသာတဲ့အချက်ပဲသူတို့ဒါ Tottenham ဘက်က hurricane ပြန်ပါတယ်ဆုံးကသူ့ position ပြန်သွားတယ်ထုံးစံတိုင်းပြ Spurs အနေနဲ့ဒါ Watford ရဲ့ကစားကြောင့်အတိုင်းအတာတစ်ခုဒီ struggle ဖြစ်နိုင်တဲ့အခြေအနေမျိုးရှိခဲ့တယ်ဒါဒီဒီဘွားမှာဆို Tottenham က short on target 8ချိန်တောင်ရတာ Watford က total မှာ2ချိန်ပဲရှိပြီးတော့ Tottenham ကဒါတွင်းလာတော့တွင်းနေပြဒါအထူးသဖြင့် Tottenham ကနီးပြတစ်လက်ထက်မှာသူကဘာကြောင့် Adama Traoré ကိုလိုချင်လဲဆိုတဲ့အချက်ကသူက Hurricane ကစားတယ်ဆုံးကစားပေမဲ့လည်းသူ့ရဲ့တောင်ပံတွေကိုအရန်အားပြုချင်တယ် Steven Bergwijn ကကောင်းနေမကောင်းမှုကောင်းနေတစ်ဖက်က Lucas Moura လည်းကောင်းနေဒါပေမဲ့ဒါ Wolverhampton မှာသုံးနေတာ352 formation ကိုသုံးရင် Adama Traoré ကတကယ့်ကို perfect ပဲဒါကြောင့် Traoré ကိုတဲတန်လိုက်နေတယ်ဒါပေမဲ့ဒီနေ့ပွဲမှာ Tottenham အတွက်တလုံးတဲတော့အနိုင်ကိုကိုတော့ဆုံးကပဲတွင်းသွားတယ်ဆုံးကတော့လက်ရှိ Tottenham ရဲ့အရေးပါဆုံးကစားမှာဖြစ်နေတယ် Hurricane ပါနေသည့်တိုင်အောင် Tottenham ရဲ့အပွင့်ပွဲဖြစ်တဲ့ Manchester City တဲ့ဘောမှာပဲသူပဲ go twin get လို့အဝေးကြီးကလှန့်ကန်တယ်ဒီနေ့ပွဲမှာလည်းဒါရိုက် free kick twin သွားတယ်ဒါ Tottenham အတွက် Hurricane ပါသည့်တိုင်အောင်ဆုံးဟာဒီဘက်နောက်ပိုင်းမှာကစားခဲ့တဲ့9နှစ်တာကာလမှာရောလက်ရှိနေထားရဒီနေ့ပွဲဆိုရင်သူအတွက် Premier League ပွဲ200ပြည့်ကစားတယ် Tottenham Hotspur အတွက်အာရှသားတယောက်အနေနဲ့ဂုဏ်ယူဝင်ကြွားစွာခြေစွမ်းမျိုးပြသနိုင်ခဲ့တယ်လို့ Tottenham အသင်းအတွက်လည်းဒါ2019ခုနှစ်က Christian Eriksen နောက်ဆုံးသွင်းနိုင်ခဲ့တဲ့ free kick နောက်ပိုင်း Spurs ကစားမတွေကနေ free kick တိုက်ရိုက်ကန်သွင်းသူအဖြစ်မှတ်တမ်းဝင်လာခဲ့တယ်ဆိုတော့ဒီနေ့ပွဲမှာဆုံးကအနိုင်ကိုသွင်းခဲ့တယ်လို့ Tottenham ကို2ပွဲကစား3ပွဲကစား3ပွဲနိုင်ကိုမှတ်ပွဲတိုင်း clean sheet ရတယ်ဒါပေမဲ့ထူးခြားတာက 1-0 1-0 1-0ဒါမဲ့လုံးဝမထင်တဲ့ Davinson Sanchez နဲ့ Eric Dier ရဲ့ခံစစ်က clean sheet တောက်လျှောက်ရတော့ fantasy football ကစားတဲ့အသင်းတွေကတော့မဆိုးဘူးပေါ့ဒါဘလုံးပြေးသက်တီအတွက်ဒါဆိုရင်တော့ဒါအတိုင်းအတာတစ်ခုတည်းနှစ်ဂိုးသွင်းလိုက်ရင်ဒါသူတို့အတွက်ကျေနပ်စရာအပြေအဝရှိနိုင်မယ့်အခြေအနေမျိုးတော့ရှိတယ်ဒါပေမဲ့ Tottenham ကိုကြည့်ရတာက enjoy ဖြစ်နေပြီ Nuno Espirito Santo ကိုဘာကြောင့်ဒါ
ဘယ်လိုပြောမလဲဒီအာဂဇာဒရိုက်တာကကြိုက်လဲဆိုတာကဒန်နီယယ်လီဗီကောင်းကောင်းသိလာပြီဒန်နီယယ်လီဗီကနူနိုကိုလုံးဝကြိုက်တာမဟုတ်ဘူးဒါပေမဲ့အာဂဇာဒရိုက်တာကသူတို့ဂျူဗန်တက်ဆွတ်တောင်ယာထားတဲ့အတွက်ရုံယုံကြည်ကြည်နဲ့ဒီနီးပြအဖြစ်ခန့်ပါလို့သူဖြောင်းပြလိုက်တဲ့အတွက်ကြောင့်ဒါနောက်ဆုံးမှခန့်သွားတယ်ဆိုတော့ထော်တန်အတွက်အနိုင်ကိုသွင်းတဲ့ဆုံးကသူ့ရဲ့ကစားမဘွားပရီးမီယာလိမှာထော်တန်အတွက်ပွဲ200ပြည့်ကစားတယ်အဲ့တော့သွင်းကိုကလည်းသူကဒီအသင်းမှာ2ဂိုးသွင်းထားတယ်လို့ဝက်ဖို့အသင်းကသူ့ရဲ့တကယ် favorite အသင်းလို့တောင်ပြောလို့ရတယ်ဒါကျွန်တော်သိထားတာဝက်ဖို့နဲ့သူကစားခဲ့တဲ့ဒါပရီးမီယာလိ10ပွဲမှာသူ6ဂိုးသွင်းတယ်ဒါထော်တန်အတွက်ဒါသူကောင်းကောင်းခြေစွမ်းပြလို့နောက်Hurricane နောက်ပိုင်းမှာဂိုးအများဆုံးသွင်းတဲ့သူဖြစ်လာတယ်ဆိုတော့ Tottenham ရဲ့ပထမပွဲ200မှာသွင်းဂိုးပထမ Premier League ပွဲ200မှာဂိုးအများဆုံးသွင်းထားတဲ့သူတွေကလက်ရှိအသင်းရဲ့အဓိကတိုက်စစ်မှု Hurricane ဖြစ်တဲ့138ဂိုးသွင်းတယ်ပြီးတော့မှကိန်းရနောက်မှာတော့အရင်ကTottenham နဲ့ Manchester United ရဲ့ဂန်နွေကစားမဟောင်း Teddy Sheringham က85ဂိုးပြီးတော့မှသူ့ရဲ့နောက်မှာ Robbie Keane က81ဂိုးနဲ့ Son ကတော့82ဂိုးသွင်းနိုင်ခဲ့တယ်သူတို့အောက်မှာတော့68ဂိုးနဲ့ကျမိန်ဒီဖိုရှိတယ်ဆိုတော့ဒီနေ့ပွဲမှာအနိုင်ရတဲ့အတွက်ထော်တန်ကတကယ့်ကိုယုံကြည်မှုအပြည့်နဲ့ဒန်နီယယ်လီဗီအတွက်ဒါအားကြချိနေစာဖြစ်တယ်ဒါမှမဟုတ်ခန်စစ်ပိုင်းမှာခရစ်ယာန်ရူမေရိုလာအောင်မယ်ပြီးတာနဲ့သူတို့အခုကစားမအသစ်တီတောက်လျှောက်ခေါ်တယ်တကယ်လို့များအဒါမာထရာဝိုဒီသာရသွားခဲ့မယ်နောက်အသစ်ခေါ်ထားတဲ့ဖာပါစာဘာညာကစားမအသစ်တီထပ်ရလာမယ်ဆိုထော်တန်ဟာဒီထက်ပိုကောင်းဖို့ပဲရှိတယ်တခုတော့ရှိတာပေါ့ဗျာပြီးခဲ့နှစ်ကလည်းဂျိုဆေမွန်ညိုရဲ့အသင်းကအစောပိုင်းတွေကောင်းတယ်နောက်ပိုင်းမှာကြာသွားတဲ့ပုံစံမျိုးကိုတော့နူနိုအက်စပီဒိုဆန်တိုအနေနဲ့တိကျထိရမယ်လက်ရှိနေထားရတော့ထော်တန်ကလုံးဝကိုတကယ့်ကိုခြေစွမ်းပြတဲ့ကစားမဖြစ်တယ်တစ်ဖက်မှာဒါလီးစ်ယူနိုက်တက်နဲ့ဘန်လီပွဲကလည်း interesting ဖြစ်တယ်ဘာကြောင့်လဲဆိုတော့လီးစ်ကလက်ရှိမှာဒီမာဆယ်လိုဘီယာစာအသင်းကမထင်မပဲနဲ့သူတို့ struggle ဖြစ်နေတယ်ကျွန်တော်ကြည့်တဲ့အခါမှာလီးစ်ကိုကျွန်တော်တို့ACC နဲ့ပြီးခဲ့တဲ့ရာသီတုန်းကခြေစွမ်းပြတော့အခုရာသီအစမှသူတို့ရုန်းကန်နေရတယ်။ဟိုတနေ့ကလည်းနှစ်မှတ်တစ်မှတ်ပဲရတယ်။ဒီနေ့ပွဲလည်းတော်တော်လေးကိုခက်ခဲခဲခဲကစားခဲ့ရတယ်။ဘန်လီကတော့ထုံးစံတိုင်းပြခိုးရဖို့အတွက်ဆိုရင် Ashley Byrne ရယ် Chris Wood ရယ်ဒီလောက်ပဲအရင်တုန်းကဆို Vatra တို့ဘာလို့ဝင်ဝင်သွင်းနေဒါပေမဲ့အခုနောက်ပိုင်းကဒီကစားမတွေပဲတိုင်ကန်သွင်းနေ။ဥဆောင်ကိုကိုလည်းဘန်လီအတွက်ဒါဘယ်လိုပြောမလဲ။ဘန်လီအတွက်ဒီ Chris Wood ကပဲသွင်းနေ။ Chris Wood ကိုသွင်းနေကျွန်တော်ကြည့်လိုက်ခါမှကြီး Chris Wood ကဥဆောင်ကိုကိုကျွန်တော်တို့ဆိုရတဲ့ဒီ ကွင်းကိုတလုံးသွင်းလိုက်တယ်အဲ့တလုံးနဲ့ပဲအနိုင်ရဖို့လုပ်နေရင်မှဒါပွဲပြီးကနေမိနစ်80ကျော်မှပက်ထရစ်ဘန်ဖူကတကိုးပြန်သွင်းလို့1-1ဖြစ်သွားတယ်ဆိုတော့မာဆယ်လိုဘီယာစာအသင်းကအခုနောက်ပိုင်းမှာဒါပြီးခဲ့တဲ့ရာသီလောက် interesting ပိုင်းစိတ်ဝင်စားမှုပိုင်းနင်းနေဆိုပေမဲ့ဘာပဲဖြစ်ဖြစ်သူတို့အသင်းကတောင့်တင်းတဲ့အသင်းတစ်သင်းဖြစ်တယ်ဒါပေမဲ့ဘန်လီကလည်းကစားရခက်တဲ့အသင်းဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့ဘက်ကMV မှာ Liverpool ကိုကစားသွားတာကိုကြည့်ရင်သိနိုင်တယ်ဆိုတော့အခုကျွန်တော်တို့ကြည့်တဲ့အခါမှာဒီ Premier League မှာတမိုင်းတစ်လျှောက်မှာ Burnley ကဒီဘယ်လိုပြောသွင်းသွားတဲ့ Chris Wood ရဲ့ goal ဟာ Premier League တမိုင်းတစ်လျှောက်စုစုပေါင်းသွင်းဂိုး 3,000 ပြည့်တယ်1992ကစလို့ England Premier League တမိုင်းမှာဒါ Chris Wood ကနောက်ထပ်မှတ်တမ်းကောင်းပြည့်သွင်းဂိုး 3,000 ပြည့်တယ်ပြောချင်တာကဒင်းက1992မှာပထမဂိုးသွင်းတယ်။နောက် Eric Cantona က1992မှာဒါဒုတိယဒီ Premier League ရဲ့သွင်းဂိုးတရာသွင်းတယ်။နောက်ဒါ Newell က1993မှာသွင်းဂိုး 1,000 ပြီးတော့မှဒီ Townsend က1996မှာသွင်းဂိုး 1,000 နဲ့ဒါ Woodley ဆိုကျွန်တော်တို့သိချာမသိဘူးပြ။အဲ့ကောင်က 1,000 ခွဲ့နောက် Albrighton က Leicester City ကဒါ 1,000 နဲ့ 2,000 သွင်းပြီးတော့ Zlatan Ibrahimovic က 2016 ခုနှစ်တုန်းကဒါ Premier League ရဲ့ 2,000 ခွဲ့နဲ့ Chris Wood ကနောက်ထပ်ထပ်သွင်းလို့ဒါ 3,000 ဖြစ်သွားတယ်ဆိုတော့ Premier League ကအကျိတ်နဲ့ရှိတဲ့အခါမှာ Tottenham ကအခုကျွန်တော်တို့ကြည့်တဲ့အမှတ်ပေးစရာကိုကြည့်လိုက်တဲ့အခါမှာ Tottenham ဟာဥဆောင်သူအဖြစ်ရရှိနေပြီးတော့ဒါ3ခွဲ့ကစား3ခွဲ့နိုင်ပေးကိုမရှိclean sheet ရထားသလိုတပွဲ3ခုပေါ့တပွဲတစ်ခုပေါ့ဒါ Manchester United ပွဲကဆုံးသွင်းနေခုတနေ့က Wolves ပွဲမှာဒါဘယ်လိုပြောမလဲ Dele Alli သွင်းပြီးတော့အခုဆုံးထပ်သွင်းနေဒါဟုတ်ကြီးချင်းအပြည့် Tottenham ကဘာကောင်းလာလဲဆိုခါစစ်ပူကောင်းလာတယ်ကစားမတွေဟာသူကိုဘာလုပ်ရမလဲဆိုတော့ကောင်းကောင်းသိလာတယ်ခြေစွမ်းပြလာတယ်လို့ပြောမှာပါပြည်သက်တွေနေနဲ့လက်ရှိ Tottenham ရဲ့အခြေအနေ Tottenham Hotspur ရဲ့လက်ရှိအနေထားကပြီးခဲ့နှစ်ခါတည်းပူကောင်းလာနိုင်လားဘယ်လိုအခြေအနေရှိလဲကိန်းကရောအသင်းနဲ့ပူခြေစွမ်းပြလာပြီးတော့ဆုံးကိန်းရဲ့တိုက်စစ်အတွဲကပဲဒီအတိမထော်တန်ကိုချန်ပီယံလိဝင်ခွင့်ပြန်လဲရရှိအောင်ဆွမ်းဆောင်ပေးနိုင်မယ်လို့ထင်လားဘလို့မြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုယ်မှမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်